ဒီပြိုင်ပွဲကိုရန်ကုန်တိုင်းဒေသကြီးကရာတေးစက်ကော်မတီရဲ့ကြီးကြပ်မှုနဲ့ကရာတေးခါစီနဲ့အသင်းရန်ကုန်မှကျင်းပသွားမှာဖြစ်ပါတယ်။ပြိုင်ပွဲမှာ 60 ဝန်စားလာ 60 ဝန်စားလာကြပြီးတော့ကရာတေးအသင်းတွေလည်းပြန်လည်ရှင်သန်လာဖို့အတွက်ကြီးရွယ်ပါတယ်။ကရာတေးအသင်းတွေရှင်သန်လာမှအားကစားသမားမျိုးဆက်တဲ့အားကစားသမားတွေပေါ်ထွက်လာမှာဖြစ်တော့ပါတယ်။အဲဒါဆိုလည်းနိုင်ငံတကာကိုစားပြုတဲ့နိုင်ငံကုံဆောင်အားကစားသမားကောင်းတွေထွက်လာဖို့လည်းကြီးရွယ်ပါတယ်ခင်ဗျ။ဒီပြိုင်ပွဲကိုလာမယ့် match က 25ရက်တနင်္ဂနွေနေ့မှာရန်ကုန်မြို့အောင်စံမိုးလုံလေးလု